ခုလိမ့်ထားရဲ strawberry ဒီနဲ့တူတဲ့ makeup လေးလိမ့်ပြပါမယ်foundation မလိမ့်ခင်ရဲ့အရင်ဦးဆုံး skin care လေးတော့လိမ့်ထားပါရဲ့ပြီးတော့မျက်ကပ်မှန်လေးတက်ပါရဲ့ foundation ကိုကျွန်တော် Maybelline ရဲ့ Image Foundation ရဲ့နှစ်ခုရောပြီးတော့သုံးထားပါရဲ့ Maybelline ဆိုလို့ရှိရင်လည်းအရင်ကြိုက်လို့သုံးတာနှစ်ခုတောင်ကုန်တော့မယ်ပေါ့နော်ဒီ makeup look မှာကျတော့ foundation ကိုကိုယ်အသားရည်ထန်းနဲ့ဆင့်ဖြူတဲ့ဟာလေးလိမ့်ထားရပေါ့နော်ပြီးတော့မျက်နှာကိုတစ်ချမ်းချင်းစီ sponge လေးနဲ့လိုက်ပြီးတော့ပုတ်ပေးလိုက်ပါရဲ့ပြီးရင်တော့ပါနီလိမ့်မယ်ပေါ့နော်ပါနီကိုကြတော့ iMagic Lip Palette လေးထဲကနေသုံးထားပါတယ်။ညာဝါးကြီးလားမသိဘူးဆိုပြီးတော့ဖြစ်သွားရုပ်ကိုမေးပြီးအောင်တေချာလေးပြန်ပြီးတော့ blend လုပ်တဲ့ခါကျမှအတော်ပဲဖြစ်သွားရပေါ့နော်။နဲအောင်နဲသွားသေးတယ်။ပြီးတော့မေးစီးနဲ့တစ်ခေါက်လေးလေးလိုက်ပြီးတော့ထည့်ပေးလိုက်ပါတယ်။ eyeshadow ကိုကြတော့ပန်းကပိအောင်လေးကို base color အနေနဲ့သုံးထားပါတယ်။ eyeshadow ကို brush နဲ့ယူပြီးသွားလို့ရှိရင်နည်းနည်းလေးခါလိုက်ပါ။ခါပြီးသွားရင် brush မှာကျန်တဲ့ဟာလေးနဲ့ပဲချဲပါမယ်။အမှပေါင်တာလေးမို့မကြံခဲ့ဆိုပြီးပေါင်တာလေးနဲ့အုပ်လိုက်ပါတယ်။ကဲ eyeshadow ဆက်ချဲပါမယ်။ဒီလိုမျိုး brush လုံးလေးနဲ့ white ပြီးတော့အဲ့လိုလေးချဲသွားပေးပါ brush မှာကျန်တဲ့ဟာလေးနဲ့ပဲမျက်လုံးထောင်လေးတွေကိုလည်းလိုက်ချဲလိုက်ပါတယ်ဒါက iMagic ထဲက ruby color လေးပေါ့နော်သူကအောက်မျက်ခမ်းလေးမှာလုံးဝရေးရေးလေးဖြောင်းနှစ်ဖက်စလုံးကိုထည့်မှာပါပြီးရင်တော့ accessory လေးဆွဲပါတယ် accessory ဆွဲပြီးရင်အထဲမှာ highlight လေးထည့်တယ်နှစ်ဖက်လုံးကိုထည့်လိုက်တယ်ထည့်ပြီးတော့ eyeliner wing လေးထုတ်ပါတယ် eyeliner ကိုကျတော့ပန်လေးနဲ့မဆွဲတော့ဘဲနဲ့ eyeshadow ထဲကအညိုလေးနဲ့ပဲသုံးထားပါပေါ့နော်ပြီးရင်တော့မျက်တောင်ကိုတည်တည်ချာချာလေးကော့တယ်ကော့ပြီးတော့ mascara လေးသုံးပါတယ် mascara ကိုလေးဒီ Maybelline mascara လေးအရန်ကြိုက်တာတိလားမျက်တောင်တူအားကြတော့တစ်ခုချင်းကတ်တဲ့ဟာလေးပါအရန်အထူကြီးလည်းမဟုတ်ပဲနဲ့ neutral ဆန်တဲ့ထဲကနေပြီးရွေးပြီးသုံးထားပါတယ်မျက်ခုံးမွေးကိုကိတ်ကလေးနဲ့ပဲလိုက်ပြီးတော့ဖြည့်ပေးလိုက်ပါတယ်မျက်ခုံးမွေးဆွဲပြီးတော့နှာတန်လေးဖော်ပါတယ်နှာတန်ကိုဒီလိုမျိုးလေး control တစ်ချောင်းအရင်ချလိုက်တယ်ချပြီးရင် brush လေးကိုအောက်ဖက်လေးကိုဆွဲပြီးတော့ဒီလိုမျိုးလေးဖြည့်ပေးလိုက်ပါတယ်အဲ့မှာ natural လေးဆန်တာပေါ့နော်ပြီးရင်တော့နှာခေါင်းထိပ်ကလေးမှာ highlight လေးလိုက်ထည့်ပေးလိုက်ပါတယ်ကြည့်လိုက်ဘေးကနေကြည့်ရင်လည်းလှရပေါ့နော်နှာခေါင်းလေးကချွန်းချွန်းလေးလို့ဖြစ်နေတာပြီးတော့နှာခမ်းနီဆိုပါမယ်နှာခမ်းနီကိုဘာတစ်စိတ်လေးသုံးထားလဲဆိုပြီးမမေးကြပါနဲ့ eyeshadow ထဲကနေပြီးတော့ပဲချဲထားတာပါအခုနှခမ်းနီဆိုနေတဲ့ပုံစံလေးလေ eyeshadow ချဲနေရတဲ့တူရည်လားသူလည်းအယောင်ဖြော့လေးကိုနှခမ်းပေါ်အရင်တင်တယ်ပြီးခါကျတော့အတွင်းထဲကိုအယောင်ရင့်ကာလာလေးသုံးတယ်ပေါ့နော်ပြီးတော့ဒီလိုမျိုးလေးပါပဲဒီတိုင်းလေးကြည့်ပြီးတော့လိုက်ချဲကြည့်လိုက်ရင်အဆင်ပြေစေရမယ်နော်အခုနောက်ပိုင်းဆိုလို့ရှိရင်လေကောင်းမလေးတော်တော်များများဒီလိုနှခမ်းချဲနီလေးချဲတက်နေကြပြီဆိုတော့ကိုကမချဲတတ်သေးဘူးဆိုလို့ရှိရင်လိုက်ကြည့်ကြည့်ပြီးတော့ချဲကြည့်ကြည့်ပါလို့ပြောချင်ပါတယ်ပြီးတော့ထပ်နှခမ်းကလည်းသေးရထဲမှာပါတယ်ပေါ့နော်ဆိုတော့အခုလိုမျိုး shake လေးဖော်လိုက်တဲ့ခါကျတော့နှခမ်းလေးကနည်းနည်းလေးတော့ဖူးတဲ့အောင်လေးဖြစ်သွားတာပေါ့ပြီးရင်တော့ lip gloss လေးအုပ်ပါမယ် gloss ကိုကြတော့နှခမ်းထိပ်ကလေးပဲအုပ်ပေးပါတယ်ပြီးရင်တော့ setting spray Prami တဲ့ glow setting spray လေးဖြန်းပါတယ်ဒီဟာလေးတော်တော်ကောင်းတာနော်ဒီ setting spray လေးလေဖြန်းပြီးတော့အနေ glow ရယ်ခြောက်သွားရင်လည်း glow ပါတယ်အခက်ပြင်ပြီးသွားပြီဆိုလို့ရှိရင်ဒီလိုမျိုး fake မူလေးမထည့်ပဲနဲ့နေနိုင်တဲ့သူရှိလာရင်ကိုရီးယားတော့မထည့်ပဲမနေနိုင်တဲ့ team ကပါ Casabin လေးပါညာဖီးပြီးတော့ပါပြီ make up လေးရတော့